ဒီတပေးကဒီကလေးကျွန်တော်သမီးရတိကျတယ်ဒီတရင်ကျုပ်ကလာမှာဟိုတော့ငါတိကျတာတိကျတယ်ဆိုတော့သူရဲ့မောင်နှမသားချင်းပေါ်မှာမိဘပေါ်မှာအကုန်တိကျတယ်ဟိုရောင်လို့ဒီမြန်ဆန်ပေးပေးမဟုတ်ပေးပေးအကုန်လုံးတိကျကျွန်တော်သမီးရောစက်ပြီးချစ်ပြီးကြပါမိမယူသွားပြီဆိုတော့ဟိုအမှုပေါ့ယူတော့မယူသေးပါဘူးဘာလို့လဲဆိုတော့ဟိုကိုနဲ့ကိုကသူ့ချစ်လို့ခေါ်ထားတာလေးပဲရှိတာအခုကယူလဲမယူပါဘူးအဲကျွန်တော်တော့အဲမိမယူမယ်ဆိုတော့ဒီမဲ့ပေါ့အဲမိမဟိုကလေးလေးတွေဟိုပေါ့နော်အဟိုပေးမယ်ဒီပေးမယ်လည်းပြောတာအဲ့ဒါဟောလဲမဟုတ်ပါဘူးမပေးပါဘူးကျွန်တော်တို့ဗမာလူမျိုးတွေက10ရောက်မှုမေးရောက်20မှုမေးမေးမိဘမကြောင်ပေးတယ်ဆိုတာထုံးစံမရှိပါဘူးပြည်လည်းမပေးပါဘူးတခါမှလည်းမစင်းသာမိပါဘူးအဲ့ဒါဘုနော်ဟိုကိုကသူ့ကိုချစ်လို့ယူမယ်လို့ပြောတဲ့အချိန်မှာ तू ကကလေးတွေပညာတတ်အောင်လို့ तू အနေနဲ့အင်း तू ကလည်းဟိုပေါ့ဗမာလူမျိုးမဟုတ်ဘူး तू ကတော့ဟိုပေါ့ပလောင်ပေါ့ပလောင်ဆိုတော့သူတို့ရဲ့မောင်နှမသားချင်းလေးတွေတော့မှ तू ကအဲ့ဒါမဟုတ်ဘူးနော်ပညာတတ်တယ်ပေါ့နော်ဟိုကိုမောင်ကိုသားသမီးလေးတွေပြန်ခေါ်လို့ရတယ်ပေါ့အဲနေတို့အနေနဲ့ကတော့ဟုတ်မှာပေါ့ငါတို့ကတော့အဲ့လိုမထုံးတယ်မရှိဘူးဗမာလူမျိုးတွေက10ရောက်ရှိ10ရောက်လုံးကြွေးရမှာเนาะဘယ်လိုပဲဖြစ်ထမင်းစားဖို့အတွက်တာသမီးတွေကိုမကြွေးနိုင်တာလည်းမဟုတ်မမွေးနိုင်တာလည်းမဟုတ်ဘူးမဟုတ်ဘူးအဲ့ဒါမျိုးလေးတွေပြောခဲ့တယ်ဗောနော်အဲ့ကောင်မလေးနဲ့အဲ့လိုပြောတဲ့ချိန်မှာသူနဲ့လည်းဖြစ်ခဲ့တယ်အင်းကိုခေါ်ထားပြီးတယ်ခေါ်ခဲ့ပြီးတော့ကျတော့ပတ်ဝန်းကျင်ကနေပြောအဲ့လိုမျိုးပြောတာဗောနော်မိမရေတော့အိမ်မှာအိမ်မရောက်နေပြီဟိုဟာပေါ့နော်မိမမယူလဲပြောသေးရဲ့မိမအိမ်ပေါ်ရောက်နေပြီအဲ့လိုပြောကြတယ်ဟုတ်တယ်ကျွန်တော်ခဏသူတို့ကုညီစောက်ရှောက်ပေးလိုက်တာအဲသူတို့ကတနေတကြီးကနေလာလုပ်ငန်းလုပ်တာလုပ်ငန်းလုပ်တော့အဲသူညမလေးတွေရောသူတို့ရွာကောင်မလေးတွေရောပါတယ်အဲ့ကောင်မလေးတွေကျတော့ခေါင်းရည်တိုင်ပို့လိုက်တာခေါင်းရည်တိုင်မှာသူတို့လုပ်ငန်းလုပ်လိုက်ရှာပေးပြီးတော့ကျွန်တော်အိုးဝေလေးနဲ့လိုက်ပို့ပေးလိုက်တာသူတို့တလ9000ရပါတယ်အဲ့ကောင်မလေးတွေလည်းရှိပါတယ်ခုအဲ့မှာမို့နော် KD တွေမှာဆက်တွေမှာလုပ်တာမဟုတ်ပါဘူးเออยูดาดาเนี่ยลงสาจ่าได้กับมาเลยดิบาเอ้าโหตะบู้ลุลุชอบเยอะจ่าตูตูเมียดิอ่ะอะหมูโหตรุเนี่ยอถิ่นเยอะดาบ่จนเนี่ยดาတော့ตูตรุไม่รู้ซะกูเว้ยตีเลยอะหมูนี่พี่จ่าတော့ตรุอ่ะโหประมาณหลูမျိုးไม่รู้တော့จ่าတော့ตรุเนี่ยกูโดเนี่ยแหละอยู่รู้อ่ะไม่ผิดปูอ่ะเนี่ยจนดีโลเว้ยสร้างชอบพี่แล้วกูจ่าတော့ยัวเปลี่ยนตัวไปသူလည်းရွာပြသွားပြီကျွန်တော်လည်းကျွန်တော်ဇာတိမိလေးနဲ့ကျွန်တော်လှုပ်ရှားနေတာကျွန်တော်မနေ့ဆိုရင်၄နာရီခွဲ၅နာရီမတင်ဆိုရင်ကာကြီးကွင်းသွားတယ်အိုးဝေဆွဲတယ်အခုအဲကျွန်တော်ကကလေးတွေမနိုင်တော့သူအတော်လေးစီပို့ထားတယ်ဆိုတာလည်းသူ့တော်လေးကိုကျွေးမွေးခိုင်းတာလည်းမဟုတ်ဘူးကျွန်တော်မှရှိတဲ့เนาะအဲကျွန်တော်လေးကိုလာလူတဲ့ဆန်နေဒီကလေးတွေအတွက်ဆိုပြီးတော့ကျွန်တော်လည်းစားတာမဟုတ်ပါဘူးဒီကလေးတွေစားဖို့အတွက်ကျွန်တော်သွားဆန်အိတ်တွေပို့တယ်ကျွန်တော်လောကပတ်စံတက်လိုက်9000ပေးလိုက်1000ပေးလိုက်ကျွန်တော်တော့တော့ပေးတယ်ကလေးတွေအတွက်မုန်းလေးဝဝပေးတယ်ကလေးတွေစီတော့တော့ပြီးတော့အဲ့ဒါမိုးလေးတွေပါမိမယူမယ်ဆိုတော့လေခုကတော့မယူဖြစ်ပါဘူးဗျအဲ့ဒါတော့ပြောရမယ်ဆိုရင်တော့ဗျကျွန်တော်စိတ်ထဲကတော့ဆုံးဖြတ်ချက်ခက်တယ်ပေါ့ဗျတော့သူတို့အနေထားနဲ့ကိုဒီကလေးတွေပေါ့ရှိရတဲ့အတိအသည့်နဲ့ပေါင်းနိုင်လို့လားကျွန်တော်မေးတယ်ဘယ်သူပဲဖြစ်ဖြစ်လေဝဲလည်းမထားဘူးเนาะအဲဒီကလေးတွေနဲ့ OCC ဒီကလေးတွေအတွက်တမင်းချက်ပေးတယ်ဝိတ်လျှော့ပေးမယ်နဲ့အဲ့ဒါမျိုးလေးတွေကိုကအဲယောက်ျားအများသမီးကြီးရေလှုပ်ကြည့်ရမှာเนาะသူကဒါမျိုးလေးတွေနားလဲတယ်ဆိုရင်တော့ကျွန်တော်ကဟိုပေါ့ဗျာယူပြည့်လဲယူပြည့်မှာအဲ့ဒါမျိုးလေးပါဟိုတာသမီးလေးတွေပြစ်ပြီးတော့ယူမှာမဟုတ်ပါဘူးအဲ့လိုမျိုးကတော့ဟိုပေါ့စားတာတော့ဟိုဘောတခါလေးကြတော့လေပို့တယ်ဗောတခါလေးကြတော့လေဟိုစားဖို့ရတယ်ဗောဘာလို့လဲဆိုတော့ဒီ3ဘက်ရလဲကိုကစီထည့်မယ်ဆိုရင်အနည်းဆုံး9000ဘူးလောက်ထည့်ပြီးတော့မှတစ်ခေါက်သွားပို့လိုက်အဲ9000ကောက်ဆိုရင်တစ်ခေါက်သွားပို့ပြီဆိုတော့အဲ့ဒါစီဖို့ရပြီနောက်တစ်ခေါက်သွားပို့တယ်9000 8000 1000ဆိုရင်အဲ့ဒါကိုအတွက်ဟုတ်ပြီအဲ့တခါလေးကြတော့လေ3-4000ရတယ်အဲ့ဒါမို့2000ရတယ်1000ခွဲရတယ်အဲ့မို့3000 4000လဲရတယ်သူစောင်းထားတာတော့လူမျိုးရဲ့လူတော့မရှိဘူးကြာအဲမရှိဘူးဆိုတာအခုမှကျွန်တော်ကကာကြီးကွင်းထဲလေဟိုဘောတော့ဟိုတုန်းကဆိုင်ကယ်ဆွဲတာဆိုတော့ကာကြီးကွင်းထဲမှာဆွဲရတာဟိုအဆင်မပြေတော့ကာကြီးကွင်းကလည်းပြောင်းသွားတာကာကြီးကွင်းကနေရာပြောင်းသွားတဲ့ခါကျတော့
ลูกเยอะไปสวยอะไรลงงานสุดๆจนเราเลยลูกเยอะด่าพี่เราขยี้เดี๋ยวลูกพี่เราจู่อะไรลงงานจะได้พี่เราจนเราไม่รู้เช่นอะไรแบบจะต้องอะไรมีอะไรอะไรโมลีจะต้องมีอะไรสุดๆขยี้เดี๋ยวไม่รู้เช่นอะไรไม่รู้เช่นอะไรสวยก็จะอะไรพี่เราโอ้ทุกอย่างจริงๆเลยอะไรเนี่ยจ้ะจนเราโอ้แต่ในนี้ยาไอ้กาจิเวียชิมาเนี่ยพี่สั่งดีมาตัวพี่ทูเลยเออโอ้จันทร์เราเลยพี่สุดๆไอ้ดีโอ้เวียลีว่าจะเลย อะไรไล่ไปเลยอะโมลีกูกาจิกูอันดูเนี่ยเราเหมือนเวลาเขานัดเพื่อนกูเนี่ยกูก้าวเวลาลุยดูจ้าโอ้เนี่ยพี่จ้าจะโน้มลายอู้